ကိုဖေးကြောင့်ရနာခဲ့ရတဲ့ရှမ်းပြည်နယ်တောင်ပိုင်းအင်းလင်းရေပေါ်တကြံကိုလာမယ့်တကြံကာလမှာပြန်လည်ကျင်းပသွားမှာဖြစ်ပေမဲ့လေပြည်တွင်းပြည်ပခီးသွားတွေကိုဆွဲဆောင်ဖို့အချိန်မမီတော့ဘူးလို့ဟိုတယ်လုပ်ငန်းရှင်တွေနဲ့ခီးသွားလုပ်ငန်းရှင်တွေက CNI သတင်းဌာနကိုပြောပါရယ်အင်းလင်းရေပေါ်တကြံကျင်းပပြုလုပ်မယ့်အကြောင်းကိုပြည်ပခီးသွားတွေသိရှိပြီးလာရောက်လည်ပတ်နိုင်ဖို့ကြော်ညာတွေနဲ့ကြဲကြဲပြန့်ပြန့်လှုပ်ဆောင်ရမှာဖြစ်ပေမဲ့လေလက်ရှိမှာရက်နီးကတ်မှသာသိရှိရတာကြောင့်ကြဲကြဲပြန့်ပြန့်လှုပ်ဆောင်မှုမှာအားနေတယ်လို့ရှမ်းပြည်နယ်ဟိုတယ်နဲ့ခီးသွားလာရေးညွှန်ကြားမှုဦးစီးဌာနမှဒုတိယညွှန်ကြားရေးမှုဦးစီသူကျော်က CNI သတင်းဌာနကိုပြောပါရယ်မှန်တယ်ဆိုရင်တော့ဒီတေချာလုပ်မယ်ဆိုတာလည်းတိတိကျကျဟိုပလန်တွေပါနဲ့တခြားတိရဆိုရင်ဟိုတယ်တွေနေနဲ့သူဒီချမ်ပက်ကေ့ချ်ရောင်းတာမျိုးတွေပါနေအဲ့လိုမျိုးတွေသူတို့လုံနိုင်တာပေါ့ဟိုလည်းဟိုအနာဂတ်မှာပဲအစီအစဉ်ပြီးတော့လောက်တဲ့ပုံစံမျိုးဖြစ်တဲ့အခါကျတော့ဒီအချွန်ညာတဲ့အပိုင်းလေးတွေမှာလုပ်ငန်းရှင်တွေဘက်ကလည်းဒီပက်ကေ့ချ်ရောင်းတဲ့အပိုင်းလေးတွေမှာသူတို့နည်းနည်းလေးတော့အားနည်းသွားမယ်ထင်တယ်ဟိုဒီတချမ်လုပ်မယ်ဆိုတာမျိုးစောရဲအကျိုးပြီးတော့announce လုပ်ထားမယ်ဆိုရင်သူတို့ခီးသွားလုပ်ငန်းရှင်တွေဘက်ကလည်းသူ package ကြံ package တွေပါရောင်းတဲ့ခါမှာရေပေါ်ကြံ package တွေပါလို့ရောင်းလို့ရတာပေါ့ဟိုအတိကတော့တိအောင်လုပ်အောင်ပေါ့တိအောင်လုပ်ရမယ်တိအောင်လုပ်ပြီးရင်လာဖို့လွယ်အောင်လုပ်ပေးရမှာပေါ့နော်ပြီးလို့ရှိရင်လည်းဟိုဟာစိတ်ဝင်စားအောင်လုပ်ပေးရမှာပေါ့ဒါမှဟိုအဲ့လိုလာဖို့ဆိုတာလည်းအရင်ဆုံးတိမှဖြစ်မှာပေါ့ဘယ်လိုဒီဒီဇိုင်းရှိရဆိုတော့ဘယ်လိုတိအောင်လုပ်မလဲပေါ့အဲ့ဒါမှနိုင်ငံညာလာရတဲ့ဟိုလာဖို့ဆိုတော့လို့အခြေခံချက်တွေရောရှိတာပေါ့အဲ့လိုမျိုးကြည်ကြည်ပြန်ပြန်တော့လုတ်တဲ့ပိုင်းမှာတော့ပြောရရင်တော့အားနည်းရပြီလားဒီဒီပေါ်တကြံဒီထက်ပိုပြီးတော့ကြည်ကြည်ပြန်ပြန်ပြင့်တင်တဲ့ပုံစံမျိုးလေးတော့ဟိုလုတ်တင်တာပေါ့ဖြစ်တင်တာတော့ campaign တို့ promotion တို့ပေါ့နော်အဲ့လိုမျိုးလေးတွေအဲလုတ်တင်တာပေါ့ package ဟိုလုတ်သွားပြီးရောင်းတာမျိုးတွေလုတ်တင်တာပေါ့အမှန်တိုးတော့လုတ်ပြင်းမလုတ်ပြင်းဆိုတာလည်းချိန်နည်းနည်းကတ်ဟိုနည်းနည်းကမှပြီးရတာလည်းတကြောင်ပေါ့နော်အင်းလေးရေပေါ်တကြံကိုကိုဗစ်ကာလအလွန်ပြီးနောက်အခုနှစ်မှာပထမဆုံးပြန်လည်ကျင်းပပြုလုပ်တာဖြစ်ပြီးလက်ရှိမှာတော့မန်တက်တွေဖောင်တွေကိုပြန်လည်ပြုပြင်မှုတွေလုပ်ဆောင်နေကြောင်းလည်းသိရပါဗျ။ညောင်ရွှေမြို့ဟာအရင်ကတည်းကပြပခီးသွားဈေးကွက်ဖြစ်တာကြောင့်ကိုဗစ်မတိုင်ခင်ကာလတွေကကျင်းပပြုလုပ်တဲ့အင်းလေးရေပေါ်တကြံတွေမှာတော့ပြည်တွင်းပြပခီးသွားတွေတိတ်နေချီပြီးပါဝင်ဆင်းနေခဲ့ကြတယ်လို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းမှသိရပါဗျ။ဒါပေမဲ့လက်ရှိမှာတော့ပြပခီးသွားတွေထက်ပြည်တွင်းခီးသွားတွေလာရောက်လည်ပတ်ဖို့ကိုသာမျှော်လင့်ရတယ်လို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းမှဥက္ကဋ္ဌဦးနောင်နောင်ဟန်က CNI သတင်းဌာနကိုပြောပါရယ်။ဒီကကကျွန်တော်တို့ဒီကြံကာလအတွင်းမှာပြည်တွင်းခီးသွားတွေကအရေးကြီးပါတယ်ဗျ။ပြည်တွင်းခီးသွားမှာကျတော့ကျွန်တော်တို့ဒီခီးစဉ်ပြည်တွင်းခီးစဉ်တွေအကုန်လုံးကဒီကြံကာလပြီးရင်နောက်ဆုံးပေါ့နော်။ဒီနောက်ဆုံးမြောက်ခင်အတွင်းမှာခီးစဉ်တွေအကုန်လုံးရောင်းချရတာမျိုးတွေအကုန်လုံးနေရှိပါတယ်ကျွန်တော်တို့ဒီမှာလေ။အဲ့တော့ဒီဘက်ကိုကျွန်တော်တို့ပြင်ဆင်ပြီးတော့ခီးစဉ်တွေလည်းအကုန်ရောင်းချပြီးဆိုတော့အခုလိုမျိုးသေးရတချံပွဲတွေရှိတယ်ဆိုတော့အတွက်ကြောင့်ပြည်တွင်းခီးစဉ်တွေပြည်တွင်းခီးသွားတွေအကုန်လုံးဟာရှမ်းပြည်နယ်နဲ့ဒီအင်းလေးဒေသပေါ့နော်သူနဲ့ဆက်ဆက်နေတဲ့ခီးစဉ်တွေဖြစ်တဲ့ကလောတို့ပင်တရာတို့အထိပါခီးတွေတွေတွားရောက်မှုပုံမှုပြီးများပြားလာပါလိမ့်မယ်ကအဲဒါကြောင့်မလို့ဒါကတော့ကျွန်တော်တို့ခီးသွားလုပ်ငန်းရှင်တွေမကပဲနဲ့ဒီဒေသတွင်းကလူတွေရဲ့ပေါ့နော်ဒီခီးစဉ်တွေမှာဒီရောင်းချတာတွေအမှတ်ရပစ္စည်းရောင်းချတာတွေဘာလေးရစားပေါ့နော်ခီးစကြံကာလအတွင်းမှာရှိတဲ့ခီးစဉ်တွေပေါ်မှာဝင်ငွေတွေအများကြီးရရှိကြပါလိမ့်မယ်ခင်ဗျာဒီဟာလေးဟုတ်လက်ရှိမှာတော့စကြံပည့်ရကာလတွေမှာပြည်တွင်းခီးသွားတွေအနေနဲ့အပန်းဖြစ်ခီးသွားလာဖို့ရွေးချယ်ထားကြတဲ့နေရာဒေသတွေထဲမှာကမ်းခြေဒေသတွေရှမ်းပြည်နယ်မန္တလေးနယ်ပဲခက်ခီးစဉ်တို့အများဆုံးဖြစ်ကြောင်းလဲမြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသိထံမှသိရပါဗျာ